ကိုရိုရီမတရားနေကြမယ်ချီရဲ့စစ်မက်တီတူပြောလာတဲ့ခေတ်တဲ့ကိုရိုရီမတရားနေကြမယ်ချီရဲ့ပန်းကလေးတွေပွင့်တယ်လို့မင်းပြုံးတွေကိုပွင့်စီခြင်းနဲ့စက်သိန်းကန်ဆိုတာမင်းသားနဲ့မင်းသမီးတက်ဆုံးတိုင်ပေါင်းရလေတတိလို့ကို့မှာအထင်မှားခဲ့ရအခုတော့မင်းရတကဘာကိုကတဘဝစစ်ကြီးဟာချစ်ချင်းတရားတွေကိုအပိုင်းပိုင်းဖြတ်တောက်ထားတတ်နိုင်တဲ့လောက်တော့ကိုတို့တွေမတရားနေကြမယ်ချီကိုတို့လက်ထဲမောင်းပြန်ရိုင်ဖယ်အစားထိုးဝင်လာတဲ့ခုနှစ်များရင်ဝါကိုပြေးပြေးပြီးစောင့်နေကြည်စံနေရပန်းနေကိုမပွင့်အောင်တားတာလေဘင်းကြီးရဆွေးနေမှာမပါလာနိုင်တော့တဲ့နာရီတည်င်းတွေဘယ်ရာဒီရောက်ရောက်အိမ်ပြန်မလာနိုင်တော့တဲ့သူတွေနဲ့ဘယ်အိမ်မက်ကမှမက်ခွင့်မရတော့တဲ့အိတ်ဆက်ချင်းတွေမလွတ်လပ်တဲ့ကာလာတွေမှာတော်လည်းကြီးဟာကုရုထမ်းရမယ်ရထားပဲမင်းရတစ်ဖက်ကိုကတစ်ဖက်တန်လန်းလိုဖြစ်တည်မှုမျိုးနဲ့ဘူတာယုံစီကိုပို့ပေးနေရဒီလိုခက်ပြတ်တဲ့အနေဆုံးတော့ကိုရိုရီမတရားနေကြမယ်ချစ်ရဲ့တိန်နီယာထုံးစံအတိုင်းပြေးလွှားနေမြောက်ပြန်လေတွေတိုက်တိုင်းထည့်ပြီးစရာအလွမ်းတဲ့နေရာကိုကြောဖို့အိတ်ထဲမှာပြည့်ပဲဒီတိုင်းပြည်ရဲ့ဖျားနာမှုတွေချစ်ချင်းမြတ်တာတွေထည့်သွင်းတကြိုခဲ့ရတာပြန်မစုံနိုင်တာသိကြခဲ့ရင်တော့ကိုရိုရီမတရားနေကြမယ်ချစ်ရဲ့ကောင်းငင်ပေါ်မှာလေရင်တွေပြန်ဝင်းနေကြကိုရိုစီကြလာတဲ့ဘုံစံနေတယ်ဘယ်နှဘဝစာရက်ဆက်ရုံမှမှုတွေပါလာမေးဆိုတာကြိုတင်ခန့်မှန်းလို့မရဘူးလေဘုံခိုကျင်းနေမှာတော့စိုးရင်ထိတ်လန့်မှုတွေဟာပြက်လို့ကျဲလို့ဒီနေ့စာတူတူတင်ခဲ့ပြီနောက်နေ့ကျမတွေ့ရတော့တဲ့တငယ်ချင်းတွေဒီနေ့ဘေးချင်းကထမင်းစားခဲ့ပြီနောက်နေ့ကျပကံတစ်ချက်ရော့သွားတဲ့ထမင်းဝိုင်းတွေဒီနေ့ရန်သူအတူတူတိုက်ခဲ့ပြီနောက်နေ့ကျကိုင်သူမဲ့သွားတဲ့မောင်းပြန်ရိုင်ဖယ်တွေသွေးတန်ရဲရဲတိုက်ပွဲတွေတဲ့ခေါင်းမော့ပြီးပွင့်ပြနေတဲ့ပန်းတွေဟာကိုလိုတိုင်းပြည်ထဲမှာအများကြီးပဲအချစ်ရဲ့ရမ်းငွေတွေဝေနေတဲ့ကလုတ်ချင်းနဲ့ကိုလိုမြုပ်နှံထားတဲ့ငယ်ရွယ်နှုတ်ပြုံမှုတွေသွေးရောင်လွှမ်းနေတဲ့မနက်ခင်းတွေကိုလိုစွန့်လွတ်လိုက်ရတဲ့တွေ့တာချင်းတွေတမျိုးဝင်တူရထွက်ကို့အသက်ကိုလောင်းကြီးထက်ခဲ့ရတဲ့လူငယ်ပါကို့အချစ်ကိုလောင်းကြီးထက်ခဲ့ရတဲ့လူငယ်ပါကို့ဘဝကိုလောင်းကြီးထက်ခဲ့ရတဲ့လူငယ်ပါနှွေအုပ်အော်ရီတွန်တိုင်းအိမ်ပြန်လန်းကိုတွေ့မလားလို့ကြောင်ကရန်လိုက်ရှာနေတဲ့လူငယ်ပါကြပြားကြီးတွေလက်တီစီရနေခစ်အလိုရကြည်စံနေတိုင်းတိုင်းထွက်ပြီးနေရဖြစ်နိုင်ရင်တော့ကြပြားတွေပဲရင်းနေချင်ပါတယ်ချစ်ရဲ့တာချောင်းမာချောင်းကစပြီးလမ်းကြောင်းတွေအဆုံးတက်ရတဲ့စတွေဂယုဆိုင်တော်ဆိုတဲ့စကားနဲ့စပြီးဘသူရောပြေကြသွားပြီဆိုတဲ့သတင်းစကားတွေကြားလာတော့ချစ်ရသူတွေကိုမဆက်သွေးရတော့ဘူးချစ်ရဲ့ငိုစရာတွေပဲပေးနိုင်တဲ့လူဟာချစ်ရသူတွေကိုမဆက်သွေးရတော့ဘူးကွအချိန်ဟာဒဏ်ရာတွေကိုထပ်တိုးလာစေခဲ့ပြဇက်တွေဆုံးငတ်မတိုင်ခင်အထီတော့ကြာရဆက်ရုပ်ကနေအပီပြင်းဆုံးပေးဆက်ရအောင်မဟုတ်လားမင်းရတကပါကိုကတဘဝဒီလိုစစ်မှတ်တွေသူပြောလာတဲ့ခေတ်တဲ့ကိုတို့တွေမတရားနေကြမယ်ချစ်ရဲ့ချောတွင်ကိုတို့တွေမတရားနေကြမယ်ချစ်ရဲ့